အခုချိန်မှာတော့ကျေးဇူးတင်စကားပြောကြားပေးဖို့ရန်အတွက် Mr. Renima ကိုဆင်ခြင်ပေါ်လို့ထိတ်ခေါ်ရပါတယ် I would now like to call upon Mr. Renima to give us a few words of an apology အားလုံးကိုဒီပရိုဂျက်ဆက်ကြရဒီလိုများမိဘဒီကိုမောင်နှမများညာဒီကုလူချင်းညာနဲ့အိမ်မအခမ်းအနားတို့တယောက်ပေါ်ဝင်စီနွေးတော့ကြောင့်ချင်းမျိုးသားနဲ့ချင်းမရဲ့ဟောဒီကူစားသူကျေစုတင်ကြောင်းကျွန်တော်ပြောကြားလိုပါတယ်ချင်းမျိုးသားနဲ့ဟာ1966ခုနှစ်ချင်းနေတာအဲကူရဲ့ဘောင်း1964ခုနှစ်တွင်ချင်းပြည်နယ်နေဖြစ်တော်လကောင်ချင်းမျိုးသားနယ်ကိုအမျိုးသားနယ်နဲ့ဆက်ဆိုင်သောနေထူးနယ်မြက်ကိုအစိုးရမှချက်ပေးခဲ့ပါသည်ယနေ့ချင်းမျိုးသားနယ်ဒီကဘာရေးစီချင်းမျိုးသားများမြန်မာပြည်ရှိရန်ကုန်မန္တလေးချင်းပြည်နယ်ရှိမြို့အသီးသီးတွင်စီပါတဲ့ဆွာချင်းပါကြောင်ကျွန်တော်တို့သိရှိရပါတယ်။ဒီကုလူချင်းမျိုးသားနဲ့ချင်းမနိုင်ရအတွက်ဩစတြေးလျနိုင်ငံရောက်ချင်းကွန်မတီအပေါ်စီရင်ပြည်ချင်းကွန်မတီချင်းဝေါ်ဖဲဆူဇေးရှင်းအင်တာနက်ရှင်နယ်ချင်းဖောင်ဒေးရှင်းဖိုက်မျိုးစီအတင်းတော်အတင်းကြီးမှကိုရှင်မြောက်လေကျေးဇူးတင်ကြောင်းကျွန်တော်ပြောချင်ပါတယ်ဆက်လက်ပြောကျွန်တော်တို့ဒီချင်းမျိုးသားနဲ့ချင်းပေါ်ပြရန်အတွက်ဒီအောင်ဖားရမှုရအတွက်ပုံချမွေ1950ချက်ကြီးကို International Chief Foundation အတင်းမှဆက်ပေးတဲ့ပြုလုပ်တယ်ကျွန်တော်တို့အားကျေးဇူးတင်ပါတယ်သူ့အပြင်ကျွန်တော်တို့ဒီ All Positive နဲ့ဘောလာချီရတတိကိုလည်းမာဒူစီမွေးတယ်မာအနာစေခေမာရေကဘုတ်ကျွန်တော်ကျေးဇူးတင်ကြောင်းပြောချလိုပါတယ်ကျွန်တော်တို့တက်မကချင်းယူရအကများဖြင့်တချင်းများတင်တော်ကောင်းတက်ကြောစွာပါဝင်နိုင်တော့လူငယ်များကိုလည်းကျွန်တော်တို့ကျေးဇူးတင်ရှိကြောင်းကျွန်တော်ပြောချလိုပါတယ်လူငယ်များကိုလည်းအခပိုက်ပြန်အတွက်နေရာတိုင်းတင်တာမကစာပေါ်များဖြင့်ကျွေးမွေးနေပါတော့အရှင်မြတ်ပြည်သားကြီးကိုစံကျေလည်းနဲ့မိသားစုကိုလည်းဆောင်နဲ့မိသားစုကိုကနေကျုံနဲ့မိသားစုကိုပန်းပေါက်နဲ့မိသားစုကိုတော့ပြီးနဲ့မိသားစုဆလိုင်းပုံနဲ့မိသားစုများကိုလည်းဒီချင်းပါရေးကုမ္ပဏီကစားကျေးဇူးတင်ကြောင်းကျွန်တော်ပြောချင်ပါတယ်ဒီနေ့ချင်းမျိုးသားနဲ့အခမ်းအနားချင်းမျိုးဖူရအတွက်ပါဝင်တဲ့ဒီကျွန်တော်တို့နောက်ဆက်ပြောတော့ကျွန်တော်တို့အခမ်းအနားကိုပြင်ဆင်ပေးတော့လူငယ်များကိုတော့ကောင်းကျွန်တော်တို့ community အသီးသီးမှဒီချင်းမျိုးသားနဲ့ချင်းမပြည်အတွက်အလူငယ်အဖြစ်ဖေးလို့ကြတော့ community အသီးသီးကလည်းကျေးဇူးတင်ကြောင်းချင်းမျိုးသားနဲ့ချင်းမရေးပုံဒီကစားကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ဒီမျိုးမှာချင်းဒီအပြည့်စုံတဲ့ကွယ်မှာစကားနားလည်လို့အပြည့်စုံတဲ့ကွယ်တော့တာသာရှိမှုဒီနေ့ဖြစ်ပါမယ်ဒီလာနေစားနာဒီပွင့်တော်တာပဲဇော်ဘွားလာအင်းဒီကဘုနာတန်ချင်းဒီပွင့်ဒီဒီစမင်းချင်းနဲ့ကတည်းကပရကတော်မီနဒီလာကမှာဂျင်းဘူးသားနဲ့ကော်မတီအယိုအင်းနစနာတုံမာချင်းတော်တော်တဲ့ဒီဘန်တူတင်းချင်းယူတာနဲ့ကတော်မှာပါရင်သာတိကန်ပါလေလာမနာကအခုန်ကူနီလာရတော်မစီလဝိကန်ပါလေဇတိတာအပရကောလာအိဒီယာဘောဘောဘောင်းင်းဖတ်ပြီးသားရှိစေကန်ပါလေလာမနာကဒီလလောလောင်စီလဝိအိဒင်းလေအခုန်ကူနီကန်တန်ကူနာစုံထားစုံနာစုံလုံးနာအန်ဒီကနေပခက်တကဦးစံကျေလေစုံထားစုံနာစီစေဦးလေးဆောင်လေ
ချင်းမြူလာ